လူသားဆန်ခြင်းအဓိပ္ပာယ်ပညာတတ်ခြင်းမတတ်ခြင်းနှစ်ခုကြားမှာစာနာခြင်းရှိတဲ့သူကပူပြီးလူသားဆန်တယ်မြင့်မြတ်ခြင်းနဲ့ယုံညံ့ခြင်းနှစ်ခုကြားမှာလူကိုယ်လူလူဆက်ဆံတတ်တဲ့သူကပူပြီးလူသားဆန်တယ်လက်ဖဝါနဲ့လက်ဖမိုးအုပ်စုနှစ်ခုကြားမှာအမှန်တရားကိုစွတ်ကင်နိုင်တဲ့ဖက်ချမ်းကပူပြီးလူသားဆန်တယ်အနိုင်နဲ့အရှုံးနှစ်ခုကြားမှာကိုကျိုးအတွက်တိခါကိုချနှင်းနေသူထက်အများအကျိုးအတွက်အသက်ကိုစတဲရဲသူတွေကပူပြီးလူသားဆန်တယ်စီရဲ့ချင်းနဲ့ချမ်းသာချင်းနှစ်ခုကြားမှာဆွလွက်ရဲပဲဆက်ရဲတဲ့သူကပူပြီးလူသားဆန်တယ်ခါပြချင်းနဲ့ချုံမင်းချင်းနှစ်ခုကြားမှာဘဝရေဆန်ကိုအာမနဲ့ကိုးနေသူကပူပြီးလူသားဆန်တယ်အရှက်တရားမရှိသူတွေကပြောချင်ရပြောတတ်တယ်လူသားမဆန်တဲ့သူတွေကလုတ်ချင်ရလုတ်တတ်တယ်ဒါပေမဲ့ဖြစ်ချင်တာနဲ့ဖြစ်တင်တာနှစ်ခုကြားမှာကိုယ့်အကျိုးအတွက်တခြားသူတွေကိုထိခိုက်နစ်နာအောင်မလုတ်တတ်တဲ့ကိုချင်းတရားရှိသူကပူပြီးလူသားဆန်ပါတယ်